ရန်ကုန်တိုင်းဒလမျိုးနယ်ကမြေခွက်တွေကိုငွေကြေးတက်နိုင်သူတွေကငွေကစားတဲ့အနေနဲ့မြေခွက်တွေကိုဝယ်ယူနေတာကြောင့်မြေခွက်စည်းတွေထိုးတက်လာနေတာဖြစ်ပါတယ်အဲ့ဒီမြေခွက်တွေမှာငှားရမ်းနေထိုင်နေကြတဲ့ပြည်သူတွေကိုမြေငှားကငွေကျပ်6000မပေးနိုင်ရင်နေထိုင်နေတဲ့မြေနေရာကနေပွဲစားတွေကပြောင်းရွှေ့ခိုင်းနေတာကိုခံနေရတာဖြစ်ပါတယ်။အချို့ကလည်းမနေနဲ့နေရာတွေမှာပေါ့နော်သူတို့ပေးနိုင်ပေးနေမပေးနိုင်ဖက်ပေးပေါ့။ဟုတ်ပါဘူး။သူလည်းတမီးတို့ဖက်ပေးပြီးတော့မှကိုကွန်းထဲမှာလက်နေတဲ့နေရာလေးတွေမှာတဲထိုးပြီးတော့နေရတယ်။အဲသူတို့ကအဲ့ဒါလည်းဖယ်ခိုင်းတယ်တမီးတို့6000ပေးရင်နေပေါ့6000မပေးရင်မနေနဲ့ပေါ့။ဘလူကဖယ်ခိုင်းတာကဘလူကလည်းဆိုတော့ဟိုဆန်သွန်းဆိုတော့ပွဲစား။အုတ်ချုပ်ရေပေါ့အုတ်ချုပ်ရေ။အုတ်ချုပ်ရေမဟုတ်ဘူး။ဆန်သွန်းပွဲစား။ပွဲစားတွေပေါ့။အဒီမီတို့ငှားနေတဲ့ပွဲစားတွေပေါ့။ဒီမီပေါ်မှာငှားနေစဉ်ကပြောင်းစိတ်ခြင်းရင်တစ်နှစ်ကြိုတင်အကြောင်းကြားဖို့စာချုပ်ခဲ့ပြီးမယ်။အခုခါကြိုတင်အကြောင်းကြားခြင်းမရှိဘဲပြောင်းရွှေ့ခိုင်းနေတာပါ။မြေခွက်တွေဈေးတက်တယ်ကျွန်တော်တို့စာချုပ်ထဲမှာချုပ်ထားတဲ့လျှောက်ဆိုလို့ရှိရင်တဘောမတူမငှားကြလို့ရှိရင်တစ်နှစ်ကြိုပြောလို့ပြောပါတယ်တစ်နှစ်လည်းကြိုမပြောဘူးကျွန်တော်တို့ကအဲ့ဒီအချိန်မှာသူတို့ကဈေးတက်တဲ့အချိန်မှာကျွန်တော်တို့ကပြောမစွန်ကန်ချာရည်နင်းနာစီလက်တပြားမရခဲ့ဘူးသူတို့တွေကကြိုမပြောတဲ့အတွက်ကြောင့်လည်းကျွန်တော်ဆင်းရဲတယ်မှာတော်တော်ကြီးဒုက္ခရောက်ခဲ့ရတယ်အိုးမဲနေမဲ့အချိန်မဲ့တွေဖြစ်ခဲ့ရတယ်အခုဆိုလို့ရှိရင်လမ်းမမှာအဖီထိုးနေရတဲ့လူပေါင်းများများတော့မနေပါဘူးအခုလိုနေထိုင်စရာမရှိတဲ့သူတွေကိုဝိုင်းဝန်းဖြည့်ရှင်ပေးဖို့အကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်အဲကျွန်တော်တို့ဒီမှာပေါ့ဗျာအကိုရဲ့ဟိုဆင်းရဲနှွမ်းပါပေါ့နော်ဒုက္ခတွေတွေများအားကြီးစူးစီးတော့ဒုက္ခဒုက္ခတွေအနေစရာမရှိထိုင်စရာမရှိဟိုအဖက်ဖက်ကိုပေါ့နော်အကူအညီပံ့ပိုးပေးဖို့လူတန်းသားအမျိုးမျိုးကိုကျွန်တော်ရှာဖွေတယ်မဘူးမှမတွေ့ဘူးဒီအချိုးတော်ဆောင်အများစုကလည်းလာတော့လာတယ်လာပြီးပြန်သွားတယ်တကယ်လှုပ်ပေးမဲ့လူမျိုးကိုကျွန်တော်တို့ခိတိရောက်လိုလားတယ်တွေ့ကျင်တယ်အားလည်းအားကိုးတယ်ဘာလို့လဲဆိုဒီမှာဒုက္ခတွေတနေ့လုံးမှတနေ့စားနေစရာမရှိနေဘူးတည်းမှာနေပူကံဒုက္ခဘဝတွေကိုခံစားနေရတာဟိုရောက်ကလူကြီးပေါင်းများစွာကိုလည်းအားကိုးအားထားဆိုလို့သူတို့ကပွဲစားလှုပ်ရှားနေတော့ကျွန်တော်တို့မှလည်းဒုက္ခတွေရောက်နေတယ်ဒါမှမဟုတ်ဦးတိန်ဆိုင်ကစင်ရံနံပါတ်မှုလျှော့ချနိုင်ဖို့စီမံကိန်းတွေချမှတ်သွားမယ်လို့ဆိုပေမဲ့စင်ရံနံပါတ်သူအများစုကတော့စာဝတ်နေရေးအတွက်အခက်အခဲမျိုးစုံနဲ့ကြုံတွေ့နေရဆဲဖြစ်ပါတယ်ခင်ဗျာ။